ရှင်းပြရအောင်နော်ဒါလေးကခုမှစုပေါ့နော်စုကခုမှစဆော်ဘူးတော့ဖြစ်တဲ့အတွက်အမားလေးပါသွားစကားလေးမှားသွားလို့ရှင်တိခတ်ပေးကြပါလို့ပြောချင်ပါတယ်ရှင်နောက်ကတန်လေးရောတိခတ်ပေးပါနော်အဲ့ဒီစုကခုလို့ဆရာလေးရှိရပေါ့နော်အဲ့လေးလို့ပြောမှာ sorry ပါနော်စုရရေးစကားထဲမှာလို့ဆရာရှိပါတယ်ဘာလို့လဲစုကရှင်းပါလေးပေါ့နော်ရှင်းပါလေးလှုပ်ထားတာပဲဖြစ်ပါတယ်အားကြောင့်ပေါ့လှုပ်တဲ့ပါဒါလေးရောနည်းနည်းလေးတော့ဆောက်ပေးပေါ့နော်ခဏနေရလိုက်ပါမယ်ဒါနည်းနည်းလေးကြာရပေါ့နော်ပြီးလို့ရှိရင်ဒါစုတကယ်ချင်းအခုတော့လုံးဝလူပြောက်နေတာပဲခွေးပြောက်ရစုပြမှာပေါ့နော်ဒီမှာလည်းဆိုရင်တော့ဒီမှာပါဒီတူရခွေးပေါ့နော်ပြတူရခွေးလေးပေါ့နော်တူရခွေးလေးဒီနေ့မှဆောက်သွားဒီနေ့မှပြောက်သွားတာခုလေးပြောက်သွားတာတဲ့ပြောပြပါရဲ့မနော်သူနဲ့တပုံစံတော့သူနဲ့ကတပုံစံနဲ့နော်ဟိုမှာကလေးနဲ့စောနေတယ်ကခင်ဗျအဲ့တော့စစ်ပွားတော့ပေါ့နော်ဟိုကအမအဲ့ဒီနေရာမှာအဲ့ဒီဘာတကားတော့အဲ့ညမှာနဲ့မွေးလာပြီးတော့ပျောက်သွားတယ်ဆိုတော့အဲ့နာမှာဒီဆိုင်းဘုတ်ကြီးကိုကြည့်ဒီနားမှာဆိုင်းဘုတ်ကြီးရှိတယ်နော်အဲ့ဆိုင်းဘုတ်ကိုလည်းဝယ်လာဒါမှမဟုတ်ရှင်ရောဘယ်နေရာမှာလဲဆိုတော့အဲ့စစ်ဆေးနေတော့ပေါ့နော်အဲ့နားမှာပြုတ်သွားတယ်နော်ပြုတ်သွားတယ်လို့ပြောတယ်အဲ့ဒီကတော့နော်လိုက်ရှာတယ်နည်းလေးဟိုနည်းနည်းလေးမူးလာရောပေါ့နော်အိမ်ကတော့ပြန်မလာတော့မပြန်မလာဘူးဘာလို့လဲဆိုတော့အမှုဖွင့်တာရှိတယ်ပါလေတူလို့ကွန်ပျူတာဒီတယောက်ကကြောင်လို့မတွေ့ရတော့ပိတ်ထားလိုက်မယ်ပေါ့နော်ပြန်ရတက်ထားပါမယ်I know. Sorry ပါဒီတော့ဒီဝါနော်ဒီကနေ့တော့အဲ့ဒီတကယ်ချင်းမနော်လိုက်တဲ့ခါတလေကြမ်းတော့ပါတယ်အဲ့ဒီလုံးမရာဒီချင်းပေါက်တဲ့ဒီခွေးပြောက်တဲ့ဟိုလက်ရှာပြရမှာပေါ့နော်အဲ့ဒီကိုတော့ရှာပါမယ်အဲ့ဒီငယ်ရုံအဲ့ဒီခေါ်ထားပါတယ်စကားလေးအဲ့လေးလို့ပြောအမြဲပြောထွက်သွားတယ်ပေါ့နော်အဲ့တော့စုလို့ပြောရပါအဲ့ဒီလို့ပဲပြောလိုက်ကြပါနော်လို့ပြောနည်းနည်းလေးရှုပ်ပါတယ်ဟုတ်လို့စုရဲ့အရှင်အဲ့ဒီဖြစ်နေရဆိုတော့နော်အဲ့နည်းနည်းလေးတိုက်ပြသွားပါမယ်ရှင်မဆိုင်ပြီးတော့ဆိုလေးစကားလေးမှတစ်ခါလေးပါလားမဆက်အိမ်နဲ့ဝင်လာလေပေါ့နော်အိမ်နဲ့ဝင်လာပြီးဆိုနောက်ဖိချန်ကိုတွားအောင်ပေါ့ပေါ်တော့တစ်ခုဝင်တွားပါတယ်အဲ့ဒါအောက်ပြဆင်းလို့ထွက်လာတယ်ပေါ့နော်ဟာဖောက်တော့အပေါ်နေချေပေါ်ရဆိုတော့အခုနေပါတယ်နာတော့ဘယ်မှမရှိဘူးပေါ့နော်မနေ့ကလည်းပါတီလောက်ထားဖြစ်တဲ့အတွက်ကြောင့်ဘယ်မှမရှိပါဘူးဒါအဖြစ်ဆက်မှာပေါ့နော်ဒီနားမှာထိုင်ရောနားမွေးလာဖြစ်တဲ့အတွက်ကြောင့်ဒီနားမှာထိုင်ရမွေးလာပေါ့ဒါခဏလေးနော်မဟုတ်ရဲ့ဟိုအထဲဝင်ပါမယ်ဆိုတဲ့နေမယ်plastic ကတော့စပွားတော့ဒီမှာလည်းစစ်နေကြပါမယ်ဆိုနေကြအမှန်ဝင်ပြီးတော့ဘူးသူကဟိုမသိတာဆိုရဲ့ဒီကြောင့်မရှိတဲ့ဆိုပါလိုက်တော့နော်သိလိုက်တာကျောင်း
ပေါ်ပါမကျော်နေမတွေ့ရဘူးဒီထဲဝင်ကြည့်လိုက်ဒီဝင်ကြည့်လို့လည်းမမြင်သူများဖမ်းထားလားပေါ့နော်ပါရသူဖမ်းထားဖြစ်မှာလို့ဆိုသူတအိမ်လုံးကကြောင်နေပဲကြောက်ကာဖေးလေကြောက်ကာဖေးတက်ထားပါလေဆက်မျိုးလုံးမှာသူတယောက်ပဲရှိရလို့ကြောက်ကာဖေးတယောက်ပဲရှိတော့နည်းနည်းလေးစိတ်ဝင်စားစရာပါပဲကြောက်ရသူချာသူကဆူမှာတော့ရှာလို့တော့ရှာပဲလို့မရပါဘူးဆိုကြောက်တယ်တက်ပါခွေးရည်ဘူးပါနာခွေးလဲအချက်တော့ဆက်လာတဲ့ခွေးကြီးပေါ်တယ်အဲ့ဒါလည်းလာဆက်ပါတယ်။အဲ့ဒါဆက်ပြီးရတဲ့ဆက်တာဆက်နေ။ထားတဲ့ကနော်ပြန်။နော်ဘူးမထပ်ဘူး။နားမှာဆိုရတယ်ဒီ။နော်ဒီကျုံနည်းနည်းတော့ဆက်ရကြပါသူစိတ်ကမကြောင်လို့ကြောင်တက်တော့လေနော်ဒီတက်တော့ insufficient ရအဖိုင်မင်းဟိုပါ